အားလုံးပဲမင်္ဂလာပါရှင်အခုပြပြပေးသွားမှာကတော့ HCMG ရဲ့ HC550G excavator အကြောင်းလေးပဲဖြစ်ပါတယ် HC550G excavator ဆိုတာ GCD Coral excavator မှာပါဝင်တဲ့ဆက်ဖြစ်ပါတယ် HC550G ရဲ့အဓိကချက်တွေကတော့ operating weight 50 တန်ရှိပြီးတော့ engine power ကတော့343 kW backup capacity ကတော့ 3.2 မီတာကျူရှိပါတယ် traveling force ကတော့330 kN Bucket taking force ကတော့199 kN M taking force ကတော့156 kN Mass taking height ကတော့1435 mm Mass taking radius ကတော့11360 mm Travel speed ကတော့9.4 3.2 km/h ရှိပါတယ် Cummins H12 engine ကိုအသုံးပြုထားပြီးတော့ Positive flow hydraulic system ထည့်သွင်းထားပါတယ် Hydraulic စနစ်က engine နဲ့အဆင့်ပြေညှိနှိုင်းမှုရှိစေပြီးတော့လောင်စာစက်ရဲ့စွမ်းရည်ထိရောက်မှုကိုတိုးတက်စေပါတယ် Operator ကပ်ပြီးမှာ Hotco AC system Premium suspension seat touch screen fan နဲ့စတဲ့ခင်မီတော့အဆင့်မြင့် feature တွေပါဝင်ပြီးတော့ ဆိုးရတဲ့ယာရီဥတုတွေမှာလည်းအဆင်ပြေစေပါတယ် HC550G ကိုမိုင်းလုပ်ငန်း mining rock excavation စတဲ့နေရာတွေမြေကြီးလမ်းလုပ်ငန်းတွေမှာအသုံးပြုကြပါတယ် HCMG HC550G G series excavator ဟာစွမ်းအားကြီးမားသောစီးစားသက်သာသောနည်းပညာမြင့် hydraulic စနစ်များပါဝင်သောလုပ်ငန်းခွင်၌ထိရောက်မှုနဲ့တာရှိခံမှုကိုအဓိကထားထုတ်လုပ်ထားတဲ့ကြီးမားတဲ့မြေသူဆက် excavator ပဲဖြစ်ပါတယ်အခုပြပြပေးသွားတာကတော့HCMG မှာပါဝင်တဲ့ HE550G excavator အကြောင်းလေးပဲဖြစ်ပါတယ်ရှင်